ဆရာနာကျင်စန့်ကျင်ရေးဆန္ဒပြမှုတွေကြောင့်မွှေရီဟာ2021ခုနှစ်မတ်လအတွင်းကဖမ်းဆီးခံခဲ့ရပါတယ်။အဲဒီနောက်အင်းစိန်ထောင်အတွင်းမှာထိန်းသိမ်းခံရပြီးအော်တိုဘားလမှာလူငယ်ချမ်းသာခွင့်နဲ့မွှေရီပြန်လည်လွတ်မြောက်လာခဲ့ပါတယ်။ကိုဗစ်တတိယလိုင်းကာလဖြစ်တဲ့2021ခုနှစ်ဇူလိုင်နဲ့ဩဂတ်လအတွင်းမှာအောက်ဆီဂျင်ပြတ်လတ်မှုတွေဖြစ်ခဲ့ပြီးလူအများပြားသေဆုံးသွားချိန်မှာအင်းစိန်ထောင်ထဲမှာလည်းကိုဗစ် -19 ရောဂါကူးစက်မှုတွေဖြစ်ခဲ့ပါတယ်။ထောင်ရပိုင်းတွေကကိုဗစ် -19 ရောဂါကူးစက်မှုကိုအကြောင်းပြပြီးအင်းစိန်ထောင်ကို၃လကြာပိတ်ထားခဲ့ပါတယ်။အဲ့ဒီချုံတော့ကမက်ရွှေကြီးဟာအင်းစင်ထောင်အတွင်းမှာရှိနေခဲ့ပြီးထောင်အတွင်းမှာကိုဗစ် -19 ရောဂါကူးစက်မှုအနေထားစီးဝါကူးသမှုရရှိခဲ့တာမျိုးရှိမရှိစတဲ့အခြေအနေတွေကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါဗျာ။ဟုတ်ကဲ့ပါမခင်ဗျာ။ကိုဗစ်တတိယလိုင်းဖြစ်နေတဲ့ကာလမှာအင်းစင်ထောင်ထဲမှာရောက်နေတဲ့အမအနေနဲ့ကိုဗစ်ရောဂါကူးစက်မှုခံခဲ့ရလားခင်ဗျာ။ဘယ်လိုတွေဖြစ်ခဲ့တယ်လဲ။အဲ့ဒါတွေကိုအရှင်းဆုံးပြောပြပေးပါဦးခင်ဗျာ။ကျမတို့ကို9လပိုင်းအာ9ရက်နေ့မှာကျမတို့9တွေကိုတိတက်အဆောင်ခွဲထုတ်လိုက်တယ်။9အယောက်200ကျော်တိတက်အဆောင်ခွဲထုတ်လိုက်တယ်။ခွဲထုတ်လိုက်ပြီးတော့အဲ့ဒီအချိန်မှာလူတွေကစိတ်ပိုင်းဆိုင်ရာရောခန္ဓာကိုယ်ပိုင်းဆိုင်ရာရောအကုန်လုံးစိတ်ကြီးကြိုက်ကုန်ကြရတယ်ပေါ့နော်။အဲ့မှာလည်းကျမတို့စပြီးတော့ဖြားကြနာကြတယ်။အာတစ်ခါလုံးမိဘကိုဖြစ်ကြတာတယောက်ပြီးတယောက်ပေါ့။အဲ့ဒီမှာဆိုလို့ရှိရင်ဖြားကြတယ်။ဖြားပြီးတော့လို့ရှိရင်ဘာဖြစ်လဲဆိုတော့အနံ့ပြောက်ကြတယ်။အရသာကြီးပြောက်ကြတယ်။ကျွန်တော်ကျမကိုယ်တိုင်လည်းအနံ့ဆိုလို့ရှိရင်9ရက်လောက်ပြောက်သွားတယ်။အာအရသာဆိုလို့ရှိရင်လည်းဘာစားစားဟိုထမင်းကိုဝါနေရတာကိုဖော့ခဲကြီးဝါနေရတယ်လို့လည်းဘာအရသာမှမရှိဘော့။အနံ့နဲ့အရသာတွေပြောက်သွားတယ်။ပြီးတော့နောက်တစ်ခုအသက်ရှူမဝတာပေါ့။အသက်ရှူမဝတာတွေဖြစ်တယ်။ဆိုတော့အဲ့ဒီမှာထောင်အနာပဲနေဘက်ကဘာတွေလုပ်ပေးခဲ့တာမျိုးရှိလဲခင်ဗျ။အမားတို့အနေနဲ့ထောင်ဆေးရုံဆေးခန်းတွေကိုသွားရတာမျိုးရှိလားခင်ဗျာ။တို့ကဖြားလို့ရှိရင်တော့တို့ရှိမှာအဲဆေးကန်သွားရတယ်ပေါ့နော်ဆေးကန်သွားရတယ်ဆေးကန်သွားလို့ရှိရင်တို့ကကိုပူချိန်များပြီဆိုလို့ရှိရင်ထောင်ဆေးုံတင်ပေးလိုက်ပေါ့ထောင်ဆေးုံတင်ပေးလိုက်တော့လေကျမတို့ကအထဲမှာစာအုပ်တွဲနေနေရတာကိုစာအုပ်တွဲနေနေရတဲ့အခါကျတော့ဒီဆေးုံသွားပြီဆိုလို့ရှိရင်ကျမတို့တို့အဝတ်စားထည့်သွားမယ်ဟိုမှာဝတ်ဖို့အတွက်အဝတ်စားထည့်သွားမယ်အစားတောက်ဆိုလို့ရှိရင်လည်းကျမတို့ခွဲပြီးထည့်သွားမယ်အဲဆိုတော့ဆောင်ခေါင်းကစားပေါ့နော်အဲ့လိုမျိုးထည့်ပြီးယူရတာဖြစ်တဲ့အတွက်ကြောင့်ကျမတို့စာအုပ်တွေလည်းမခွဲချင်ဘူးပြီးတော့တတိတသက်နဲ့ဟိုတယောက်ဟိုမှာတယောက်တည်းထောင်ထဲမှာနေရပါတယ်ဆိုမှကို့အဖော်ရင်းနဲ့လည်းမရှိဘဲနဲ့အဲ့ထောင်ကထောင်ဆေးရုံကဂရင်မော်ကြီးမှာတယောက်တည်းအဲ့လိုမျိုးမနေချင်ကြဘူးအဲပြီးတော့နောက်တစ်ခုကသူတို့တွေကထောင်ဆေးရုံပေါ်တင်ထားရဆိုရင်တင်ထားရဆိုတာပဲရှိတာအဲကျမတို့တခြားဆေးဝါးကုသမှုကတော့ကျမတို့ဗာနဲ့ပြင်မယ်ပါရာစီတမောရှိမယ်နော်ဘိုက်ရောင်ရင်ဒိုင်ရင်းရှိမယ်ဒါဒီလောက်နဲ့ပဲသွားနေတာပေါ့အဲ့ဆိုအဲ့လောက်နဲ့ပဲသွားနေတဲ့အခါကျတော့အာဆေးဝါးကုသမှုကလည်းအဲ့ချက်ပို့ပြီးတော့ထူးခြားတဲ့ထိရောက်တဲ့ကုသမှုမျိုးမရှိတဲ့အခါကျတော့ဟန်မသွားဘူးအဲ့တော့ဟန်မသွားဘူးကိုယ့်ဘက်ကိုပဲဒီမှာပဲကိုယ့်အချင်းချင်းနဲ့ဒီမှာကြတော့ကိုအချင်းနဲ့နားရဖြားရဆိုရေဘက်တင်ပြတာရှိမယ်အနော်ဟိုပဲလေဘေးနားနေပြီးတော့ဆေးကယူတစ်ဆိုင်တိုက်မဲ့တငယ်ချင်းအပေါင်းတင်ရှိမယ်အဲ့လိုမျိုးဆိုတော့ကျမတို့ကထောင်ဆေးကိုတော့မသွားကျင်ကြဘူးမသွားကျင်ကြတဲ့ခါကျတော့ကိုယ့်ကိုပေတေပြီးတော့နေကြတာဆိုတော့အတိလည်းမပေးဘူးတကယ်လို့ဘလို့မှတတော်တတမဖြစ်တော့ဘူးအဆင်မပြေဘူးဆိုတော့မှဒါဆေးကန်းပြဖို့အတွက်စည်ရင်ကျမတို့သွားပေးတာဒီတိုင်းဆိုရင်တော့ကျမတို့ကကိုယ့်ဘက်ကိုပဲလက်ပူတိုက်ပြီးတော့ကိုယ့်အချင်းချင်းနဲ့ပြန်ပြီးတော့ဖေးဖေးမမနဲ့အဲ့လိုမျိုးပြန်ပြုစုနေကြတာပေါ့နော်ဟုတ်ကဲ့ပါမနေမကောင်းဖြစ်တဲ့အခါထောင်ထဲမှာစေကူတာခွင့်ရဖို့အခြေအနေကဘယ်လိုရှိလဲခင်ဗျာနေမကောင်းတဲ့သူစေုံသွားတဲ့အခါဘေးကအဖော်တယောက်လိုက်ပါဆောက်ရှောက်ရတာမျိုးရှိလားခင်ဗျာအဲကျမတို့စေဝကူတာမှုကလည်းဘယ်မှာပြောလို့ပဲပါရာစီပွန်နဲ့အဲဒီဟိုဟာဒိုင်ချင်းတော့ပဲရနေတဲ့အနေအထားမျိုးဆိုတော့အစေကန်းစီရင်ပြလဲအလကားပဲစေကန်းကိုအဲ့နေမကောင်းဖြစ်နေရတဲ့ဂျားတဲ့အော်နော်နေမကောင်းဖြစ်နေလို့အဝိဖြစ်နေရတဲ့ဂျားတဲ့ကျမတို့အစေကန်းကိုလမ်းလျှောက်သွားတာအဲ့ထောင်စေးကန်းစေးရုံကိုစေပေးကန်းကိုလမ်းလျှောက်သွားတဲ့ဟာကိုလည်းကျမတို့မသွားခြင်းမသွားနိုင်ကြဘူးဆိုတော့အသက်ကြီးတဲ့အဓိကကကျမတို့လူငယ်တွေကိစ္စမရှိဘူးအဲ့ဆိုတော့လူငယ်တွေကိစ္စမရှိဘူးလူကြီးတွေကြတော့လူကြီးတွေကြတော့အဓိကဘာဖြစ်လဲဆိုတော့အာလမ်းမလျှောက်နိုင်ကြတာလမ်းမလျှောက်နိုင်တဲ့ခါကျတော့အာဗလဲဝီချဲရှိတယ်ဒါပေမဲ့ဝီချဲအဆုတ်เนาะရှိတယ်ရှိတဲ့ခါကျတော့အဲ့ဒီမှာလည်းဘေးအဖို့တယောက်ကျမတို့စိတ်မချလို့ကိုယ်တငယ်ချင်းအပေါင်းတင်ကိုယ်လူကိုစိတ်မချလို့ဘေးအဖို့တယောက်ထဲ့ကျင်တယ်ခေါ်ကျင်တယ်ဆိုရင်တော့မှသူတို့ကပေးမခေါ်ဘူးတယောက်ပဲအဲ့နေမကောင်းတဲ့လူတယောက်ကိုပဲသူတို့ဝန်ထမ်းနဲ့အဲဒါမှမဟုတ်အသေးအံဖြစ်နေရဆိုလို့ရှိရင်သူတို့ဝန်ထမ်းနဲ့နောက်ထပ်တန်းစီဒါမှမဟုတ်ဘိုင်ယာတယောက်အဲ့လိုမျိုးပဲသူတို့ကထည့်ပေးတာကျမတို့လိုက်ချင်တယ်ဆိုလို့လည်းမရဘူးထောင်ထဲမှာကိုဗစ်နဲ့ပတ်သက်ပြီးကျန်းမာရေးစောင့်ရှောက်မှုအနေထားကဘယ်လိုရှိလဲခင်ဗျအဲ့ဒီကြောင့်နည်းနည်းပြောပြပေးပါဦးခင်ဗကျမကြီးစောင့်ရှောက်မှုနဲ့ပတ်သက်ပြီးတော့ကိုကိုကိုတော့အာအဲကိုအဲဖြားကြရနေကြတယ်ဒီဖြားကြရနေကြတယ်ဆိုတာလည်းဘသူစီကကူးလဲကျမတို့ရုံပေးမှမထုတ်တဲ့ကိစ္စကိုသူတို့ဝန်ထမ်းနေရှိရပဲကူးမှာလေရှင်းရှင်းလေးပဲအဝင်ထွက်လို့ရတာဝန်ထမ်းတွေပဲရှိတာ
ဆိုတော့ကျွန်တော်တို့အဲ့လိုမျိုးဖြားကြရဲနာကြရဲပြီးတော့အသက်ရှူကြကြရဲပေါ့အသက်ရှူမဝကြဘူးပေါ့အဲ့ဒါတွေကိုကျွန်တော်တို့ကကိုနီကိုဟန်နေပဲလက်ဖူတိုက်ပြီးဘာလုပ်ကြလဲဆိုတော့ကျွတ်ကျွတ်အိတ်ကျွတ်ကျွတ်အိတ်ကိုကျွန်တော်တို့ကအဲ့လိုမျိုးရှူရတယ်ကိုပါကိုအသက်ရှူမဝဘူးဆိုလို့ရှိရင်ဆေးရတော့အထုံးနံတိုင်းနဲ့သူတို့ပေးတယ်ပါရာစီတမောလောက်ပဲရမယ်နော်ပါရာစီတမောရဲ့အမောက်စလင်ရဲ့ပေါ့အဲ့အဲ့ဒါတွေပဲလက်ရမယ်အပြင်မှာကိုဗစ် -19 အရန်ဖြစ်တဲ့အချိန်ထောင်ကိုအဝင်ထွက်ပိတ်လိုက်တာမျိုးရှိတယ်လို့ကြားရတယ်ခင်ဗျအဲ့ဒါကတော့ဘယ်လိုမျိုးရှိလဲခင်ဗျထောင်ထဲမှာကိုဗစ်နဲ့ပတ်သက်ပြီးကာကွယ်မှုတွေရောရှိခဲ့လားခင်ဗျကျမတို့တခန်းကိုအယောက်တရာကျော်တယ်နှစ်ခန်းပေါင်းအယောက်200-250နီးပါးရှိတယ်ဆိုတော့အိတ်ဆောင်ချရတယ်ဆိုမှတော့ကျမတို့အတွက်လူတကူအခုကျမတို့ပလက်လှန်လိုက်လို့ရှိရင်လူတကူစားပလက်ဒီဆန့်ယုံကအဲ့ကျမရဲ့တနေရာစားလေးဘမလည်း3ပြီဘမလည်း6ပြီအဲ့တော့ဒီလူတွေမကူပဲခံနိုင်မှာမလားချားတာပေါ့ကူးကြတာပေါ့တကယ်ကိုဗစ်ကလေကျမကလေကိုကျမအရင်တော့ကိုဗစ်ကလူတိုင်းဖြစ်တယ်လူတိုင်းကိုဖြစ်တယ်ကျမတို့ test မလုပ်လို့ဖြစ်တယ်အဲ့ဖြစ်တဲ့အတွက်ကြောင့်မလို့လေကူးတာကျမတို့ဥပမာဗာလေကျမဖျားပြီဆိုလို့ရှိရင်ကျမဘေးနာတယောက်နှစ်ယောက်ကတော့အမှအตาလေးပဲကူးတာပဲဆိုတော့ကြော်သွားတယ်လို့ထုံးစံမရှိဘူးအဲ့လိုမျိုးပဲအစစ်စစ်ကူးပြီးတော့ဖျားသွားတာပဲတခန့်ကိုရောက်တရာဆိုထားတာအချက်ပိတ်တိတ်နေအောင်အပေါ်တက်ကိုအောက်ချက်ပေါ့အဲ့လိုမျိုးထားတာထားတဲ့အခါကျတော့နားတဲ့လူကနားဖြားတဲ့လူကဖြားသတိလစ်တဲ့လူကလည်းအပြားကြည့်ပြီးတော့သတိလစ်သွားတာလည်းရှိတယ်အဲ့ဆိုတော့ဗမာလည်းသုံးပေပွားဗမာကျမတို့အဲ့အရာတွေကိုလည်းကျမတို့ report လုပ်တယ်ဟိုကဗာလဲဟိုထောင်ပိုင်းကြီးလာတဲ့အခါကျတော့ကျမတို့ကဗမာလည်းဟို COVID-19 သူတို့ကပြောတယ် COVID-19 ကြောင့်ရုံးထုတ်စစ်ဆေးခြင်းကိုသူတို့ကပိတ်ထားပါတယ်ဆိုရင်ကျမတို့အကုန်လုံး blog လုပ်လိုက်တယ်တက် blog လုပ်လိုက်ပြီးတော့ကျမတို့အထက်ထဲမှာလည်း COVID-19 ရဲ့စီကန်းနဲ့နော်စီးနှစ်စီကန်းနဲ့ညီညွတ်တဲ့ဆောက်ရှောက်မှုနဲ့ထားပေးမှုရှိလားဆိုတော့လေဒီတပြုံလုံးကြီးကိုဒီလိုမျိုးကြီးထားပြီးတော့ဘာမှလဲဆောက်ရှောက်မှုဘာမှလဲကြိုတင်ကာကွယ်မှုဘာမှမရှိပဲနဲ့အဲ့ဒါကိုကျမတို့သုံးလလုံးဘလော့လုပ်ထားတာလေဟုတ်ကဲ့ပါမအဲ့ဒီလိုပိတ်ထားလိုက်တော့မိသားစုနဲ့အဆက်အသွယ်ပြတ်သွားတယ်ပေါ့နော်ဆိုတော့တချို့ဆိုပြန်လွတ်လာတဲ့အခါမှာမိသားစုတချို့ကကိုဗစ်နဲ့ဆုံးသွားတာမျိုးတွေလည်းရှိတယ်လို့ကြားရတယ်ဒီကာလမှာအမားတို့အနေနဲ့ဘလို့စိတ်ခံစားချက်မျိုးတွေရှိခဲ့တယ်ခင်ဗျာခံစားရတာပေါ့အဲ့ဒီမှာလေဟိုဗာလေလွတ်သွားတဲ့အမားတယောက်ဆိုလို့ရှိရင် तू လွတ်သွားပြီးတော့မှသူ့ကိုလာခေါ်ထုတ်ပေါ်လာခေါ်ထုတ်ပြီးတော့မှကျမတို့ဗာကြရတယ်ဆိုသူ့အဖေရောအမေရောကိုဗစ် -19 နဲ့ဆုံးသွားပြီတဲ့အပြင်မှာ तू ပြင်ရောက်တဲ့ရက်ကအဲ့ဒါသူ့မိဘနှစ်ပါး तू အမေလားအဖေလားမသိဘူးသူ့ရဲ့ရက်လေတဲ့ဆိုတော့အဲ့ဒီသတိလဲကြတဲ့ကြောင့်ကျမအရန်လျှော့ရသွားတာကျမအမေကိုတားဆီးပြီးသွားတာကျမတို့ဆိုလို့ရှိရင်ကျမအမေကစီးကျိုးရောဂါခံရှိတယ်တကယ်လို့ကျမတို့လူတိုင်းကတော့နော်မိသားစုအတိုင်းအမြင်ရှိကြတာပဲကိုသေရင်လဲကိုမိသားစုရဲ့လက်ထဲမှာပဲသေခြင်းသလိုကိုမိသားစုသေရင်လဲကိုလက်ထဲမှာပဲအသေးခံကြတာလေကျမတို့ကကျမတို့အဲ့လိုမျိုးသတင်းသုံးလလုံးလုံးသတင်းဖြတ်တောက်ပြီးတော့ကျမတို့အထဲမှာအသေးခံရတဲ့အချိန်မှာကျမတို့အပြင်ကကိုမိသားစုတွေကိုချစ်ခင်ရတဲ့လူတွေသေဝိုင်းရင်လဲကိုမသိရဘူးသူနည်း၎င်းမဲ့ကိုသေဝိုင်းလို့ရှိရင်တော့မှဒီဓာတ်ပေါ်ကြီးတစ်ခုရဖို့တော့မှသူတို့ငွေကြေးတစ်ခုပေးပြီးတော့မှကျမဓာတ်ပေါ်ကြီးကိုသူတို့မြင်တွေ့ခွင့်ရမှာလေအဲ့ဒါကိုလေကျမဘာနဲ့ဆုံးဘာယောဂနဲ့ဆုံးပါလဲဆိုတာတိတိပပသူတို့တေချာတိလိုက်ရမှာမဟုတ်ဘူးအဲ့ဒီအချိန်မှာကျမတို့အထက်ထဲကလူတွေကငိုတဲ့လူကငိုတိရမလားအရန်ဗာလဲအဲ့လိုမျိုးသတင်းဆိုးတစ်ခုကြားတိုင်းဒီကိုဗစ်သတင်းတွေကလေကောလာဟာလာလေအများဆုံးဟိုစိုက်ွားလေအသွေးခံရတာပေါ့နော်သတင်းတွေကအဲ့လိုမျိုးကျမတို့ယုံလည်းမထွက်ကြဘူးဆိုတော့လေအဲ့ဆိုတော့ဝန်ထမ်းတွေရှိရလေအဲ့လိုသတင်းတစုံတစရပဲကြားရတာပေါ့အဲ့လိုအချိန်တွေမျိုးဆိုတော့အပြင်မှာအောက်ဆီဂျင်ဝင်တွေပြက်လက်ပြီးတော့အောက်ဆီဂျင်အိုးဘယ်နဲ့သိမ့်ဝင်နေရလဲဗျာဒါကျမတို့အကုန်ကြားပြန်ကြားရတာပဲကြားတဲ့ခါကျတော့စိတ်ပူလာပေါ့အာပြီးတော့နောက်တစ်ခုကမိသားစုတွေကကိုရီကိုအထဲထဲမှာစိတ်ဆင်းရမှာဆိုလို့ပြောမှာမဟုတ်ဘူးလေနော်နောက်ဆုံးကျမတို့အဆက်အသွယ်လုပ်လို့ရတယ်ဆိုရင်တော့မပြောမှာမဟုတ်ဘူးတကယ်လို့ကိုမိဘတစ်စုံတစ်ခုဖြစ်တယ်ဆိုရင်တော့မှတည်တယ်ဆိုရင်တော့မှကျမတို့ကသတင်းကိုဟိုမိသားစုကိုယ်တိုင်ကထုတ်ပြောမှာမဟုတ်ဘူးပြန်လာမှဒါကျမတို့ရင်နစ်စွာနော်တိရမှာလေအဲ့ချစ်ရလွတ်သွားတဲ့အမလိုလေကျမအဲ့အချင်းတွေကိုကျမအစိုးတိတ်ကြောက်တာအခုကျမတို့ကယုံလည်းမထွက်ကြဘူးပြီးတော့တရင်လည်းအမောင်တိတ်ခံရတယ်ဆိုတော့မိသားစုတည်ရင်တော့မှကိုမသိရဘူးလို့ကိုတိတည်ရင်တော့မှမိသားစုမသိရမယ့်အချင်းတွေဆိုတော့အဲ့အချင်းမှာဆိုရင်ကျမတို့တို့ကတကယ်ငရဲပဲကျမတို့အကုန်လုံးတို့ငရဲပဲဟုတ်ကဲ့ပါမတ်ရွှေကြီးခင်ဗျာအခုလိုမျိုးကိုဗစ်ကာလထောင်ထဲမှာဖြတ်တန်းခဲ့ရတဲ့အချင်းတွေကိုပြည့်ပြည့်စုံစုံပြောပြပေးတဲ့အတွက်မြန်မာတော်ကကျေးဇူးတင်ပါတယ်ခင်ဗျာ